အဲ့ဒါနဲ့ကောသလမင်းကြီးကနန်းတော်သူတွေကိုအေးသင်တို့မဟာတာဝကကြီးရှစ်ကျိတ်ရှိတယ်ဘုရားမှာတပည့်ကြီးမဟာတာဝကအပါ70ကျိတ်ဘယ်မထေကြီးကိုအလိုရှိတယ်လဲဆိုတော့ဘုရားတဲ့ကလည်းရှင်အာနန္ဒဒီနေ့ခဲ့ဆိုလို့ရှိရင်ဒါဘယ်လိုပြောမလဲအဲအမှန်တထင်ရှားတယ်နော်လူသိထင်ရှားတယ်မထေကြီးတပါးပြရှင်အာနန္ဒဆိုတော့ပေါ်သေးသေးမှန်တယ်ဆိုများတော့နော်လူရှိလူခင်အမတန်များတယ်ရှင်အာနန္ဒရှင်အာနန္ဒအံ့ပွဲ၄ပါးဆိုတာရှိချို့ဒါရမတွေကတဲ့ရှင်အာနန္ဒကိုတရားနဲ့မနာလဲရအောင်စကားနဲ့မပြောလဲရအောင်ရှင်အာနန္ဒရဲ့ရုပ်အဆင်းကိုမြင်လဲရတယ်သူတို့ကအားရတော့ကြည်ညိုသဘောကျတယ်ဖះကမပူရတော့တယ်ရှင်အာနန္ဒကိုမြင်လဲရတယ်ဘာဖြစ်တာလဲသိချမ်းသာပြီးသဘောကျသွားတာကြည်ညိုသွားတာချို့ဒါရမတွေကမြတ်စွာဘုရားနဲ့မတွေ့လဲလို့ဖះစီကတရားပြန်မနာလဲရတော့ရှင်အာနန္ဒနဲ့ရှင်အာနန္ဒစီကတရားစကားကြားလဲရတယ်သူတို့ကအဘောကျပြီးတော့ပါတယ်ကျင့်တတ်သွားတယ်။အရှင်နာနိုင်အံ့ဘွယ်လေးပါးသလားရှိတယ်။ဒီလိုအဲ့ဒါလေးနော်။အမတန်မှလူမှုဆက်ဆံရေးလည်းအမတန်ကောင်းအောင်ပြတာအမတန်တော်တဲ့ပုဂ္ဂိုလ်နော်ရှင်နာနာသလား။အံ့ဘွယ်ချီးကျူးထိုက်တဲ့ဣတရ9000ဘွယ်ဒုက္ခနာရှင်နာနာ။အရှင်နာနာကိုလိုချင်ပါတယ်လို့ရှောက်တဲ့အခါကျတော့မင်းကြီးကကောင်းပြီဆိုပြီးတော့ရှင်နာနာကိုနားတော်ထဲမှာပင်ပင်ပြီးတော့တရားစာပေကိုသင်ကြားစေ။ဒီလိုနဲ့သင်လာလိုက်တာဘာသာပြန်တယ်လို့ဒီမှာမလာဘူး။ဒါပဲဒီပြောပြနေတာပထမဥဆုံးသာသနာ့မှာပထမဥဆုံးရင်ကျိလိမ့်မှာတင်တာဟုတ်လားဒီရှင်ရလာသင်ပြတဲ့ပြိဿမှာတန်ခါပြိဿဟုတ်လားတကားရောပါပါဘူးပြီးတော့ဒီနေ့ခေတ်ဓမ္မစကြာဝို့အသင်းနေယောဂီဝို့အသင်းနေတော်တော်များကသင်တဲ့ပုဂ္ဂိုလ်ကတကားရလားတကမရတကမရရည်ပဲမို့လားအများစုကတကမရပဲနော်တကားရတင်တာနဲပါတယ်ကြည့်တော့ရှိတယ်နဲတယ်နော်ပြောတော့ဟိုးဘလူမညောင်မင်းသားကဆရာကြီးဒေါက်တာတော်ငွေအဲသူကနိကေဘွဲ့ရတာနော်တခါကြီးတင်တာသဘောကျပါလေတပြောတော့ချီးကျူးပါလေသူအဲ့လိုမျိုးရှားတယ်ပြောတာနော်ရှိတာတော့ရှိတယ်ရှားတယ်အများစုကတော့ဓကမတွေကတင်တာများဒီမှာလည်းပဲဒီနန်းတွင်သူမင်းမောင်မှပြိတတ်တယ်ဘုသူလာတင်ပေးတယ်ရှင်အာနန္ဒာစာလာတင်ပေးတယ်အဲ့လိုလာလာပြီးတင်ပေးနေတရက်သူတပည့်တွေစာတင်လည်းမဲလည်းလောက်လာရောမရှိမလာနဲ့မျက်နာလေးတွေညှို့ငဲပြီးတော့မှိုင်းနေကြ။အဖြစ်ကြတာတော့နင်တို့ရှင်ဗျာတပည့်တော်စိတ်ဆင်းရဲနေရတယ်။ဘာစိတ်ဆင်းရအောင်။နန်းတော်ထဲမှာပရမညာပြောက်မှုဖြစ်နေတယ်။ပရမညာအုပ်ဆောင်ခြင်း။ပရမညာအုပ်ဆောင်ခြင်း။ပရမညာအုပ်ဆောင်ခြင်းဆိုတာကပြောနေတာကဘယင်းရဲ့စတုံးမှာထိုးတဲ့စတုံးနော်အဲ့လေသတို့သမိုက်သတို့ကြီးအဲ့သတို့ထွားတဲ့သတုံးချက်တော့သတို့ကသတုံးမှထိုးရတာမလားဟမ်ထိုးရတာအဲ့သတုံးကိုငိမ့်အောင်သပင်ကိုပြီမကြအောင်ပြီးတော့ဆော့ရတဲ့အဆော့ကလေးရှိတယ်အဲ့လေအောက်ဆောင်အောက်ဆောင်လို့ဆိုတာစင်ကြရမျက်စိတယ်မှာတယ်ဘယင်ဆောင်ရတဲ့ခေါင်းဆောင်ကြီးလို့ထင်သွားမှာဆိုတော့ဟုတ်ဘူးဟုတ်လားဆိုရတဲ့အစကလေးရှိအဲ့ဒါပြတာနော်ဗရမညာအောက်ဆောင်ဒါတရားသူကဘယ်လိုပုံစံတော့မပြောဘူးဒါတပြီတော့ထင်တာပြောပြတာနော်ဒါမှလည်းတကြလို့ပြောနောက်တစ်ခုဖြစ်နိုင်တာတကယ်လို့ဗရမညာအောက်ဆောင်လို့ခေါ်တဲ့ခေါင်းဆောင်ဖြစ်ခဲ့တယ်ဆိုရင်ခေါင်းဆောင်ကြီးတစ်ခုလုံးတော့မဟုတ်ဘူးခေါင်းဆောင်ရဲ့ထိတ်အချွန်မှာတတ်ထားတဲ့ဗရမညာဖြစ်တယ်ခေါင်းဆောင်ကတတ်တယ်အချောင်းကပရမညာကတသက်တနည်းအားဖြင့်ခွဲသိမ့်တာတော့ပရမညာကဘူတံမှုကြည့်တာဟောနော်ခေါင်းဆောင်ရွှေတွေနဲ့ထုစက်တာအဲ့လိုတံမှုမကြည့်ဘူးတကယ်လို့အဲ့ပရမညာအောက်ဆောင်ကခေါင်းဆောင်မဟုတ်ပဲနဲ့ခေါင်းမှာဆော့ရတဲ့ဘယင်ဆော့ရတာဘယင်ရဲ့ဘောင်းတော်ဆိုတာရှိတယ်နော်ဘောင်းတော်ဆိုတာမကိုက်ခေါင်းဆောင်မဟုတ်ဘူးသူကချုံမဟုတ်ဘူးဘောင်းရှင်လောင်းနေဆောင်းတာမြင်မှုလားနောက်ကရွှေအောင်ဟောအတောင်လေးနဲ့လေအဲ့ဘောင်းတော်တွေမှာလည်းပဲရှစ်တဲ့တယ်မှာပရမညာထဲ့ထားတယ်တွေ့တယ်အဲဒီခါလေးအဲ့ဘောင်းတော်မှာဗရမညာနဲ့ဘောင်းတော်ကိုတခါလေးမထားပဲနဲ့ခွဲထားလည်းဖြစ်နေတယ်နော်အခုလုံးပြောက်တာတော့အဲ့ဗရမညာပြောက်တာအဲ့ဒီမှာတက်တယ်ဘယင်းခေါင်းမှာဆောင်းရတယ်ဗရမညာဗရမညာပြောက်တာလက်တော့လက်နဲ့ဆုပ်လို့ရတယ်နော်စဉ်းစားကြည့်လို့ရှင်များတို့ခေါင်းဆောင်ကြီးတစ်ခုလုံးလက်နဲ့ဆုပ်လို့ရပါဘူးဆံလို့ဆုပ်ရတဲ့ဗရမညာအုပ်ဆောင်တစ်ခုလုံးခေါင်းဆုပ်လို့ရပါဘူးလက်နဲ့ဆုပ်လို့ရပါဘူးမရဘူးနော်ဒီကအဲ့ထဲမှာထည့်တဲ့ဗရမညာပြောက်တာဘယ်လိုနေရာမှာသုံးတဲ့ဗရမညာတော့မပြောဟုတ်ဒီကြရမှာပါတို့တော်ဒီမှာဗရမညာအုတ်ဆောင်ခြင်းပြောက်တယ်လို့ပြောခြင်းအပြင်ခေါင်းမှာဆောင်းတဲ့ဘင်းရဲ့မခိုက်တော့မဟုတ်ဘင်းရဲ့ဘောင်းတော်ဒါမှမဟုတ်ဇပင်ပြီမကြအောင်ဆွတ်ရတယ်အုတ်ဆောင်အစွတ်အဲ့ဒီမှာတက်ဆင်ထားတယ်ခေါင်းမှာအမြဲတမ်းလို့ဘင်းတက်ဆင်တဲ့
ပရမညာပျောက်တာနော်ပျောက်တော့ဘုရင်ကသူ့ဝိမေဆိုတော့ကြည့်လိုက်တာမရှိတော့ပျောက်တာဟောပျောက်တော့ဘယ်ရောက်တာလဲနန်းတော်တည်းကအမြင်လုံအောင်မရှိအောင်မလားအဲ့တော့လိုက်ပြီးတော့စစ်နန်းတော်တွေ့ရလို့မဝင်ရဘူးနော်တတ်မှတ်ထားတဲ့ယာရုအာရာရှိတဲ့ပုဂ္ဂိုလ်တွေသာလေတာဝန်ရှိတဲ့ပုဂ္ဂိုလ်တွေသာဝင်ကြတာနော်အဲ့လူချင်းလူကောင်းတွေဆိုတော့ပရမညာခိုးစရာအကြောင်းမရှိဘူးဘယ်ရောက်တာလဲဆိုပြီးတော့အဲ့မတွေ့ရင်အသက်ဖေးရနေရှိအောင်နော်အာမစိတ်ဆင်းရဲနေကြတယ်နန်းနွယ်ရလို့ဒါနဲ့ဘယင်းကြီးစီတွားတယ်ဇာရနာကမင်းကြီးတို့တွေစိတ်ဆင်းရဲနေကြတယ်ဗရမယာပြောက်လို့ဆိုတာဟုတ်တလားဟုတ်ပါတယ်ဗျာမင်းကြီးတွေ့အောင်ရှာနိုင်မလားအာတပြုတော့ရှာလို့မရဘူးဖြစ်တယ်ဗျာဘယ်လိုလုပ်ရမှန်းမသိဘူးနော်ဘယ်သူယူမှမသိတော့ရမ်းပြီးတော့ဖမ်းလို့ရပါမလားဒါအဲ့ဒါဆိုလို့ဆိုရင်တို့နီးပေးမယ်ဒီလိုပန်းဖို့မဟုတ်ဘူးနော်ဖမ်းဖို့မဟုတ်ဘူးနီးပေးမယ်မိတ်ပါဆရာရတယ်မင်းကြီးတဲ့ဖွဲဆုံမြေဆုံပုံစေတဲ့နေလန်းရှိတယ်ဖွဲဆုံမြေဆုံပုံစေတဲ့နေလန်းရှိလူတွေကိုတဲ့မြေတစ်ဆုပ်တစ်ဆုပ်စီပေးလိုက်ပြည်တော်မနှက်ကြလို့ဆိုရင်ဒီမြေဆုပ်တွေကိုဘယ်နေရာမှာလာပြီးတော့ပုံလဲဆိုပြီးတော့ခိုင်းလိုက်ပါအဲ့လေမြေကြီးဆောက်တော့မြေတဆောက်စီယူကြဒီမြေပုံလေးကလာပြမြေကြီးလာပြဟုတ်လားတဏနာပြတဲ့နီးနော်တဏနာကမင်းတို့ဘဟုတုတာဣတရရရသိလားပေါ်သေးသေးမမှန်နဲ့ဘုဒ္ဓနာကျွဲဝါနော်အခိုးလည်းပဲအန္တရာယ်မဖြစ်အောင်ပစ္စည်းလည်းကြံရအောင်ကြံအဲ့လိုနဲ့လောက်လိုက်တာဖွဲဆုံမြေဆုံနီးနဲ့လောက်လိုက်တာ၃ရက်လောက်လောက်တာညာသူတို့တဏနာကသူကမြေကိုဆောက်ယူသွားနောက်တစ်ရက်ကျတော့မြေကိုလာပြီးတော့ပေါ့ခိုးတဲ့လူကသူကအဲ့ညင်းနဲ့ရောပြီးတော့ဗရမယာကိုယူလာလို့ရတယ်လေယူလာပြီးတော့ထားခဲ့လိုက်ရင်ညင်းနဲ့ရောတော့ဘူးမှာမသိဘူးပြီးကြမှာလူတွေမရှိတော့ဘူးအဲ့ညင်းတွေကိုဆင်းပြီးတော့ဗရမယာကိုစားတယ်မရမရတော့နောက်တနည်းရဲ့မင်းကြီးဒီလိုလို့ဘယင်းနန်းတော်မှာအကာရီကာလိုက်နန်းတော်ရှိနန်းတော်ရှင်ပြန်မှာတဲတဲ့နေကာရီကာပြီးတော့အကုန်လုံးလုံးလုံးဆုံးဆုံးကာဝင်ပေါက်တစ်ပေါက်ဖက်ပေါက်တစ်ပေါက်ထားပါထားမလဲဝင်ပေါက်ကတစ်ပေါက်ထပ်ပေါက်ကတစ်ပေါက်တာအဲ့ဒီထဲမှာမလုပ်အောင်လို့ရေအိုးကြီးတစ်လုံးကိုရေပစ်ထိုင်အဲ့မှာထားဟုတ်လားထားပြီးတော့လူတွေကိုအပေါ်ခြုံနဲ့ခြုံစရာနဲ့ခြုံမှုတော့ဝင်တယ်လေဝင်ပြီးတော့မလုပ်ဘူးထွက်ဘယ်သူပြောတယ်မလုပ်ဘူးလဲဝင်ပြီးတော့ပြန်ထွက်ပါနော်အဲ့လိုမျိုးလောက်တာအဓိကပြဿနာကသူဘာလို့ရှင်းအောင်လို့ဆိုတော့သခိုးကကြောက်ပြီးတော့ဗရမယာကိုယူလာပြီးတော့ထားအောင်ခြေမရှိတဲ့အိုးဆိုလို့ရှင်ထက်လိုက်ရင်ကလောင်နဲ့မြည်တော့ခြေနဲ့တော့ထက်လိုက်မြည်သေးလားမြည်ရောဒါကမရေဘူးလေခြေထက်ခိုင်းတာဟုတ်ပျောက်ချင်းဝင်တဲ့အခါဘသူလာထက်သွားလို့သိပါမလားအသိအဝတ်ခြုံထားတယ်ဆိုတာဗရမယာယူလာတာကိုမသိနိုင်ပဲလုံလုံချုံချုံတည့်သွားလို့ရအောင်အဲ့လေအခုတခုမှမသိအောင်တခုမှသိနိုင်တယ်ဆိုရင်လကားအခုကလည်းယူလာရဲပါမလားအနာမြေပုံနဲ့နေတဲ့ပုံကြီးလုံဆုံးသွားတာပေါ့နော်အဲ့လိုရှားပါတဲ့လူတွေစဉ်းစားပြီးအကုန်လုံးဝင်ပြီးပြီဆိုလို့ရှိရင်ဖြတ်ပြန်ထွက်သွားကြပြီအဲ့ရေအိုးထဲမှာစစ်ကြည့်ပါပေါ့နော်ဗမာရှိနေအဲ့လိုနီလန်ပေးတာအဲ့လိုလုပ်ဖို့ရတယ်လို့တော့အခုကစဉ်းစားရင်ဒီပြဿနာဟာဓမ္မဗန္ဓကာရိကဘုသူတ္တဣတရရဲ့အစအနနာရဲ့လက်ကိုရောက်နေတယ်မရမချင်းကိုနှီးမျိုးမျိုးနဲ့စစ်နေတော့မှကြာရင်ကအကျဉ်းကျက်တွေဒုက္ခရောက်တော့မှာပဲပြန်ထားမှဖြစ်မယ်တကူရတယ်သူကအဲ့အဝတ်နဲ့ခြုံပြီးတော့ဗရမယာကိုယူလာပြိုးတယ်မှာထဲနောက်ကြတော့စစ်ကြည့်လိုက်တယ်ဗရမယာပြန်ရတာအခုလည်းပြုစုမှသိလားတကူဖမ်းပေးတာဘယ်နည်းပြစ်ပြန်ရအောင်လုပ်ပေးဟလာကျန်နာကတကူစရာအတင်းတောင်းမိတာဟုတ်လားဟုတ်တခိုးကကြည်ပြပြန်ပေးတဲ့နေကိုတောင်းလိုက်တာနော်အပညာရှိတွေကနေပဲနော်ကျန်နာတာအင်မတန်တကိုးအင်မတန်မှဘုသူတာကျွဲဝါတာသိလားအေးဒီမျိုးတော့အဟောစရာပဲနော်ဒီမျိုးတော့တပြေတော့တွင်းနိုင်ပါဘယ်တွင်းနိုင်ပါလို့နော်တခိုးလည်းပဲအန်တယ်ဖြစ်လားအရှင်အတင်းအရမ်းမှာရိုက်နှက်ပြီးတောင်းယူတယ်လို့လားဟောင်းပြီးဖမ်းနေဘောလို့လားလို့နော်အပြည့်စည်ရှင်လည်းတော့ပြန်ရတော့သင်ပြတော့အဲ့တော့ရှင်ရလိုက်ကုန်တဲ့ရင်ပေါ့လေမြို့ထဲမှာတက်အံ့တော့မင်းကြီးမင်းသားတွေလက်စိတ်ချမ်းသာနန်းတော်သူတွေလက်စိတ်ချမ်းသာအဲ့ဒီတဲ့ရင်ကအပြင်ရောက်ကုန်လို့ဝမ်းနေတာ